ူလင်းလက်ဆွဲအင်တက်အမျိုးသမီးတိုင်းအတွက်အော်ရာမင်း F ဖြူလင်းလက်ဆွဲအင်တက်အမျိုးသမီးတိုင်းအတွက်အော်ရာမင်း F